မင်္ဂလာပါခင်ဗျာအခုတစ်ပတ်တည်းများမှာတော့2022ခုနှစ်ဇန်နဝါရီလအတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များပဲဖြစ်ပါတယ်အဲ့ဒီခန့်မှန်းချက်များကိုမတင်ပြမီပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလအတွင်းဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေများကိုဥစွာပထမတင်ပြလိုပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းဘင်္ဂလားပင်လယ်အော်အခြေအနေကတော့2022ခုနှစ်နိုဝင်ဘာလ30ရက်နေ့မှာထိုင်းနိုင်ငံတောင်ပိုင်းနဲ့ရင်းနှီးဆက်ဆက်လက်ရှိတဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာလေပြင်းအားနဲ့ရောင်ဝတ်တစ်ခုစတင်ဖြစ်ပေါ်ခဲ့ပြီးဒီဇင်ဘာလ2ရက်နေ့မှာပုံမုံအားကောင်းလာကမုန်တိုင်းငယ်ဖြစ်သူ၎င်းဒီဇင်ဘာလ3ရက်နေ့မှာအားကောင်းတဲ့မုန်တိုင်းငယ်ဖြစ်သူ၎င်းအဲ့ဒီနေ့မှာပဲဆိုင်ကလုန်းမုန်တိုင်းဂျက်ဝက်အဖြစ်သူ၎င်းရောက်ရှိခဲ့ပါတယ်အဆိုပါဆိုင်ကလုန်းမုန်တိုင်းဂျက်ဝက်ဟာ6ရက်နေ့မှာဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းရင်းနှီးဆက်ဆက်လက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေတို့မှာလေပြင်းအားနဲ့ရောင်ဝတ်အဖြစ်နဲ့တဖြည်းဖြည်းအားရသွားခဲ့ပါတယ်။ဒီဇင်ဘာလ18ရက်နေ့မှာဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ရင်းနှီးဆက်ဆက်လက်ရှိတဲ့အီကွေဒါနီအိန္ဒိယသမုဒ္ဒရာတို့မှာလေပြင်းအားနဲ့ရောင်ဝတ်တစ်ခုစတင်ဖြစ်ပေါ်ခဲ့ပြီး22ရက်နေ့မှာအဆိုပါလေပြင်းအားနဲ့ရောင်ဝတ်ဟာမလကာရေလက်ကြားမြောက်ပိုင်းသို့ရောက်ရှိခဲ့ကတဖြည်းဖြည်းအားရသွားခဲ့ပါတယ်။ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထက်တက်မှတိမ်ထုတ်ထွက်ခဲ့ပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငယ်မှာတိမ်အထင်တင်ဖြစ်ထွန်းခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းမိုးရွာသွန်းမှုအခြေအနေများမှာစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြဲထပ်ပေါ်ခဲ့ပြီးကချင်ပြည်နယ်မှာရွာသွန်းမြဲခန့်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေယာဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရွာသွန်းမြေအောင်ယုံနယ်ကမိုးရွာသွန်းခဲ့ပါတယ်။မိုးရွာရက်များအနေနဲ့ကလည်းကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတရက်မှ၃ရက်မိုးရွာသွန်းခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မိုးရွာသွန်းခဲ့ခြင်းမရှိတာကိုတွေ့ရပါတယ်။ညအပူချိန်အချိန်တွေများမှာလည်းချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့နေပြည်တော်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ထပ်ပေါ်ခဲ့ပြီးတနင်္သာရီတိုင်းဒေသကြီးမှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်အောက်အနည်းငယ်ယိုနေခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းညအချိန်တွေများမှာအေယာဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ၄ရက်မှ၉ရက်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ၁၇ရက်မှ၁၈ရက်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ၂၄ရက်မှ၃၀ရက်နနပိုင်းအချိန်များမှာမြူလူများဆိုင်ခဲ့ပြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ပဲခူးတိုင်းဒေသကြီးတို့မှာမြူလူဆိုင်ခဲ့ခြင်းမရှိတာကိုတွေ့ရပါတယ်။ဝေးရင်ချိန်ဆန်ကျင်သစ်များအနေနဲ့ကတော့ဒီဇင်ဘာလ6ရက်နေ့နဲ့9ရက်နေ့တို့မှာတိတိမ်မြို့မှာဝေးရင်ချိန်ဆန်ကျင်သစ်များတင်ခဲ့ပါတယ်။အခုဆက်လက်ပြီး2022ခုနှစ်ဇန်နဝါရီလအတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။ဘင်္ဂလားပင်လယ်အော်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းအားနဲ့ရောင်ဝန်းတစ်ချိန်ဖြစ်ပေါ်နိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများအားဖြင့်တာယာနိုင်ပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငယ်မှတိမ်အထင်တင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာရွာသွန်းမြဲထပ်ပေါ်နိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေယာဝတီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတို့မှာရွာသွန်းမြေအောင်ယွံနေနိုင်ကကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြေခန့်မိုးတက်ချုံယွံနေပါတယ်မိုးရွာရက်များအနေနဲ့ကလည်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့
တနင်္လာနေ့တိုင်းဒေသကြီးတို့မှာတောင်ရမနိုင်ရခန့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့တရမနိုင်ရခန့်မုတ်တဲ့ချုံရွှေနိုင်ပါလေ။ညဘူးချင်းအချိန်နဲ့ခမ်းမန်းချက်များအနေနဲ့ကတော့မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာဇန်နဝါရီလပုံမှန်အပူချိန်ရဲ့တက်တက်သမာ၅ဒီဂရီဆဲလ်ဆီယပ်နဲ့အထက်ပုံနိုင်ပြီ။တနင်္လာနေ့တိုင်းဒေသကြီးမှာဇန်နဝ
ဘူးချိန်ခန့်သာရှိနိုင်ပါတယ်။ယူအချိန်နဲ့ခံမှန်းချက်များအနေနဲ့ကလည်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ၃ရက်မှ၁၀ရက်ခန့်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္လာရီတိုင်းဒေသကြီးတို့မှာ17ရက်မှ18ရက်ခန့်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့မွန်ပြည်နယ်တို့မှာ19ရက်မှ26ရက်ခန့်နံနက်ပိုင်းအချိန်များမှာယူဒူများဆိုင်းနိုင်ပါတယ်။မြေရေအချိန်နေခံမှန်းချက်များအနေနဲ့ကတော့2022ခုနှစ်ဇန်နဝါရီလအတွင်းအေယာပရီမြေရာမြစ်ကြီးနားမြို့ဗမော်မြို့ရွှေကူမြို့ကတာမြို့တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့နဲ့မြို့မှုမြို့တို့မှာပေဝမ်းမတပေခွဲခန့်ပခုတ်ကူမြို့ညာဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္သာမြို့နဲ့ဇလုံမြို့တို့မှာတပေခွဲမှနှစ်ပေခွဲခန့်လက်ရှိရေမှန်းများအောင်ကြာဆင်းနိုင်နေပါတယ်။ချင်းတွင်းမြေဟာလည်းခန်းနီးမြို့ဟုံးမလင်းမြို့ဖောင်းပြင်းမြို့မော်လိုင်းမြို့ကလေးဝမြို့မင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာတပေမှတပေခွဲခန့်လက်ရှိရေမှန်းများအောင်ကြာဆင်းလာနိုင်ပါတယ်။မြစ်တာမြေဟာကလေးမြို့မှာတပေခန့်ဒုထဝရီမြေဟာတေဘောမြို့မှာပေဝက်ခန့်နဲ့ရွှေစာရံနဲ့မြင့်ငယ်မြို့တို့မှာပေဝက်မှာတပေခန့်စစ်တောင်းမြေဟာတောင်ကုန်မြို့နဲ့မတောင်မြို့တို့မှာပေဝက်မှာတပေခန့်ရွှေကျင်မြေဟာရွှေကျင်မြို့မှာပေဝက်ခန့်ပဲခူးမြေဟာဇောင်းတူမြို့နဲ့ပဲခူးမြို့တို့မှာပေဝက်မှာတပေခန့်တန်လွင်မြေဟာဖားစားမြို့နဲ့ဖန်မြို့တို့မှာတပေမတပေခွဲခန့်တောင်ရင်းမြေဟာမြောက်ပရိမြို့မှာပေဝက်ခန့်ငုံုံမြေဟာမတိုင်းချောင်းမြို့တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာပေဝက်မှာတပေခန့်တိုးမြေဟာမူပင်မြို့မှာတပေခန့်ကလဒံမြေဟာပလဝမြို့နဲ့ကြောက်တော်မြို့တို့မှာပေဝက်မှာတပေခန့်လေးမြို့မြေဟာမြောက်ဦးမြို့မှာပေဝက်ခန့်နဲ့ဘေးလင်းမြေဟာဘေးလင်းမြို့မှာပေဝက်ခန့်လက်ရှိရေမှန်းများအောင်ကြာဆင်းလာနိုင်ပါတယ်အချက်အားဖြင့်တင်ပြလိုတာတော့လာမယ့်ဇန်နဝါရီလဟာ AB 6တွေ့တဲ့ရာသီရဲ့အလဲကာလဖြစ်ပါတယ်။လာမယ့်ဇန်နဝါရီလအတွင်းမိုးလေဝသဖြစ်စဉ်များအနည်းငယ်ကတော့အနောက်ဘက်မှရွှေရှားလာတဲ့လေဝင်လိုင်းများကြောင့်မကောင်းဘင်္ဂလားပင်လယ်အော်မှလင်းလွင်းများနဲ့တရုတ်ပြည်မကြီးမှတိုးဝင်လာတဲ့လေအေးများတွေ့ဆုံမှုကြောင့်လကောင်းအချိန်ကာမို့မိုးရွာသွန်းခြင်းများရှိလာနိုင်တဲ့အတွက်စိုက်ပျိုးရေးလုပ်ငန်းလုပ်ကိုင်သူများအနေဖြင့်အထူးကိရိယာရန်လိုအပ်ပါတယ်။ဒါအပြင်မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာညအပူချိန်များကြာဆင်းနိုင်တဲ့အတွက်တခါတရံအေးပုံနိုင်ပါတယ်။နောက်ဖြစ်စဉ်အနေနဲ့ကတော့ယူဒူများကြာဆင်းခြင်းအဝေးမြင့်တာလျော့နေခြင်းနဲ့မြေရည်များလျော့နေလာခြင်းစတဲ့အခြေအနေများကြောင့်ပြည်ရင်းရေချောင်းသွာလာရင်းနဲ့လေချောင်းပြန်တမ်းရေးတို့မှာအထူးဂရုပြုသွာလာကြရန်လိုအပ်ပါတယ်။ဒီရာသီကာလအတွင်းပြည်ရင်းလေချောင်းပြန်တမ်းရေးမှာဂရုပြုရမယ့်အချက်တွေကတော့လေယာဉ်ပြန်များအပေါ်ရေခဲခြင်း Aircraft ISIS နဲ့အထူးသဖြင့်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာအားကောင်းတဲ့အထက်အောက်လေဆိပ်ကြောင်းများ Vertical Gas များတိုက်ခတ်တဲ့ချင်းအထက်လေတူတွင်အားကောင်းတဲ့အနောက်လေဆိပ်ကြောင်းများ Westerly Jet များတွေ့ကြုံရတဲ့ချင်းအရှေ့လေပြင်းများတိုက်ခတ်ခြင်းစသည်တို့ဖြစ်တတ်ပါတယ်။အဲ့ဒီလိုထူးခြားတဲ့မိုးလေဝသအခြေအနေမြေရည်အခြေအနေများနဲ့ပတ်သက်လို့ကြိုတင်သတိပေးချက်ထုတ်ပြန်ချက်များကိုမြန်မာနိုင်ငံမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှအချိန်နဲ့တပြေးညီထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။မိုးလေဝသဇလဗေဒသတင်းများနဲ့ပတ်သက်လို့သိရှိလိုပါကမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ website ဖြစ်တဲ့ www.mozalab.gov.mm တို့၎င်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ Facebook တို့၎င်းနေပြည်တော်ရှိအလို့လျောက်ဖြေချဆက်ဖြစ်တဲ့3963111259နဲ့ဖုန်းနံပါတ်တို့၎င်း call center 1876 extension number 5တို့၎င်းညမအတန်နဲ့ရုပ်မြင်သံကြားညဝရီရုပ်မြင်သံကြားနေ့စဉ်ထုတ်သတင်းစာများတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာ
နေ့စဉ်ထုတ်လွှင့်ရရှိတဲ့ FM Radio မြန်မာသစင်မိုးလေဝသဇလဗေဒသတင်းသတိပေးချက်များကိုကြည့်ရှုနားဆင်နိုင်ပါတယ်ဆိုတဲ့အကြောင်းတင်ပြရင်းနှီးကုန်းချုပ်အပ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ